အားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်မကထိုင်ဝမ်နိုင်ငံရဲ့ luxury hotpot ဆိုင်တစ်ခုကိုခေါ်သွားပါမယ်ဒီမှာမြန်မာနိုင်ငံနဲ့ဘာတွေကွာမလဲလာစားမယ်ဆိုလို့ရှိရင်အလေးလွှင့်မဖြစ်အောင်ဘလို့မှစားမလဲဆိုတာကိုကျွန်မနဲ့အတူတူလိုက်ကြည့်အောင်နော်ဒီမှာ sauce အနေနဲ့ item အများကြီးတိတ်မရှိဘူးပေါ့နော်။နှမ်းစီရယ် soy sauce ရယ်နန်းနန်းပင်ချက်တုံးအဲ့လောက်ပဲရှိတယ်ပေါ့နော်။ခမင်းက free ပါ။သူတို့ကမစားခင်မှာရေနွေးချံတအိုးလာချပြည့်ရယ်ပေါ့နော်။အဲ့ဒါကိုမသိဘဲနဲ့ကျမတို့ကကုတ်ရယ်ဥလုံတီးရယ်ကိုမှာပြစ်လိုက်ပါတယ်။လာချတဲ့ဥလုံတီးကလည်းတလေးကြာချော်ရှိတဲ့ကြာကြီးပေါ့နော်။အဲနှစ်ယောက်သေးကို၄ယောက်ကောင်းကောင်းတောက်ရိုင်းစိုက်ကြည့်ပါ။ကျမတို့မှာရယ်ဟင်းကျူကတော့ collagen ရဲ့မာလာဆက်ရပါပြီးတော့နောက်မှချထားတဲ့ပနီလေးလုံးကဟင်းကျူပါကုံရင်ကြိုက်တဲ့လောက်တောင်းလို့ရတယ်အဆက်များလို့ရှိရင်လည်းရိုးလို့ရရပေါ့နော်ဒီမှာကပေးသွေးရေပေးပြရေအခမဲ့ free ကိုပေါ့နော်သူတို့ side dish အနေနဲ့ထည့်ပေးတာပါကုံရင်ကြိုက်တဲ့လောက်ထပ်တောင်းလို့ရပါတယ်သူတို့ရဲ့ဟင်းကျူကဘာနဲ့ဆင်လဲဆိုကျွန်တော်တို့ဒီရန်ကုန်မှာပိတ်သွားတယ် leadership mongo hotpot ဆိုင်နေတူရယ်ပေါ့နော်လေးနဲ့ပြီးတော့ရတာအရင်ကောင်းတယ်မွေးလည်းမွေးတယ်ပေါ့အေးသူတို့ထည့်ပေးတဲ့ပဲသွေးပဲပြနေ ਉਹ ပဲကျမတို့ဘိုင်းဝအောင်စားလို့ရရပေါ့နော်အလောက်ကြီး Guess me ဘူးဆိုတော့အကျဉ်းညံ့နေအာဒါမဲ့အငွေးမျက်နှာကိုရိုက်တယ်ပေါ့နော်ခလေးတွေနဲ့သွားစားမယ်ဆိုလို့ရှိရင်တော့တတိထားတင်ပါတယ်အလကားကျွေးတာဆိုရင်အတုံးနေရတယ်အကြီးပါကျမတို့နှစ်ယောက်စားတာကိုထိုင်ဝမ်ဒေါ်လာ2000ဝန်းကျင်လောက်ကြာပါတယ်။အများကြီးကျမတို့မှမပါပဲတကယ်က4ယောက်စားလို့ရပမာဏပေါ့နော်။တန်နေလို့ပြောလို့ရတယ်။ဒီတော့ထိုင်ချွန်းရောက်လို့ဟုတ်ပေါ်စားခြင်းနဲ့ဆိုလို့ရှိရင် trying တဲ့ဆိုင်လေးဖြစ်ပါတယ်။လိပ်စာကိုလည်း comment မှာကြည့်ရှုနိုင်ပါတယ်ရှင်။ဆုံးဖြတ်ကြည့်ရှုပြီးလို့ကျေးဇူးတင်ပါတယ်။